လူလူရာဗီဇာကာလတွင်လက်ပံမင်းရွာမှာမူလရင်းကြောင့်ဖွင့်ခွင့်ရ၍မုံရွာမြို့မှဆရာဦးတာဦးရောက်လာသည်ဦးတာဦးသည်လူမျိုးလူလူဖြစ်၍လက်ပံမင်းရွာရောက်ပြီးတနစ်ခန့်အကြာတွင်မမေတောင်ဆိုသူနှင့်အိမ်တောင်ကြသည်လက်ပံမင်းရွာနှင့်ချောက်မှန်ခန့်အကာတွင်ညီဆိုရွာရှိသည်ညီဆိုရွာမှမူလရင်းကြောင့်တွင်ညီဆိုရွာသားဥပထိုက်ကကျောင်းဆရာဖြစ်ဆရာနှစ်ဦးလုံးကိုရွာကိုကျောင်းနှင့်အစဉ်ပြေအခြေကျနေကြသည်သို့သောမြေဆူရွာကျောင်းမှဆရာဥပထိုက်သည်မြေဆူရွာတကြီးနှင့်မတင့်တတင့်ဖြစ်ရာမှတိုင်ကြတော့ကြပြဿနာတွေကြီးထွားလာကြသည်ထို့ကြောင့်ပညာဥကမြေဆူရွာသားဥပထိုက်ကိုလက်ပပင်ကျောင်းသို့ပြောင်းလိုက်သည်လက်ပပင်ရွာမှဥသာဥမှမြေဆူရွာသို့ပြောင်းခဲ့ရသည်ဆရာနှဦးသည်အလောက်ပြောင်းတော့လေနေအိမ်မပြောင်းနိုင်၍နေစဉ်ခြေကျင်သွားပြီးဆောင်တက်ကြရသည်ထို့ကြောင့်နေ့စဉ်ခရီးလမ်းတွင်အတော်ပြဲနှစ်ကြိမ်ဆုံကြသည်ထို့သောဆုံး၌ဆရာဦးတာဦးကပြုံးရည်နှုတ်ဆက်သည်ဆရာဦးပထိုက်ကတော့မပြုံးယုံမကညနေထားပို၍တင်းပြလိုက်သည်သူငါ့ကိုဘာလို့များမကြည်မနဲ့ဖြစ်နေရတာပါလဲဆရာဦးတာဦးအံ့ဩမိသည်အမှန်ဆိုရင်ဦးတာဦးကသာမကြည်မနဲ့ဖြစ်เสียရှိသည်ဦးပထိုက်ပြောင်းရသည်ကရသူကြီးနှင့်မတည့်၍ဖြစ်သည်ဥတာဦးပြောင်းရသည်ကဥပထိုက်ကိုသူကျောင်းသို့ပြောင်းပို့တော့ကြောင့်သူကဥပထိုက်ကျောင်းသို့ပြောင်းရခြင်းဖြစ်သည်ဤသို့ပင်ဖြစ်စေနေ့စဉ်လက်မှစုံနေရ၍ဥတာဦးကဥပထိုက်နှင့်ရင်းနှီးခြင်းသည်ဆရာချင်းချင်းတိုင်တိုင်ပင်ပင်ရှိခြင်းသည်ရွာနေရာ၏ခရီးအလဲခန့်တွင်ထနောင်းပင်ကြီးတစ်ပင်ရှိထိုထနောင်းပင်အောက်၌ဝါကုပ်ပြစ်တစ်ခုနှင့်တောက်ရိုးစင်ကလေးရှိသည်တညနေတွင်ထနောင်းပင်အောင်၌ဆရာနှစ်ယောက်စုံမိကြသည်ဥပထိုက်ကိုမြင်သည်နှင့်ဥတာဦးစဉ်းစားမိငါကအငယ်ပဲလीငါကစပြီး27ပါတယ်ဥတာဦးမှာအသက်30ပင်မပြည့်သည်ဥပထိုက်ကအသက်40ကျော်နေပြီဆရာပြန်လာပြီလားဥတာဦးကစ၍နှုတ်ဆက်သည်ခမရမျက်စိမပါဘူးလားဥပထိုက်ကရင်လူစွာပြန်မေး၍ဥတာဦးစိတ်ပြတ်သွားမိသည်ကျွန်တော်ကခင်မင်လေးစားတဲ့အနေနဲ့နှုတ်ဆက်တာပါဆရာ။ဥတာဦးကရိုးရိုးပြင်ပြန်ပြောသည်။ကျောက်ခမရနဲ့မခင်ကျင်ဘူး။စကားလည်းမပြောကျင်ဘူး။ဥပထိုက်ကရုတ်တရက်ထပြီးထွက်သွားသည်။ဥတာဦးတယောက်တည်းကြံရစ်သည်။အော်ဖြစ်မှဖြစ်ရလေ။ဒေါသနဲ့မနှင်းတဆိုက်ဆိုက်သွားနေသောဆရာဥပထိုက်၏နောက်ကျောက်ကိုလှမ်းကြည့်ရင်ဥတာဦးပြုံးမိသည်။ဥတာဦးပြောင်းလာပြီးမှမြေဆူရွာမူလာရင်းကျောင်းသည်စနစ်တကျဖြစ်လာသည်။အတင်းမြောင်ကိုသူ့နေရာနဲ့သူခွဲထားသည်ယခင်ဥပထိုက်လက်ထက်ကတော့ကျောင်းသားအလုံးကိုတပေါင်းနေထားသည်ဥတာဦးကအတင်းမြောင်ခွင့်ယုံတာမကတင်ချတင်ကျင်းဖက်စာတင်ကျင်းပထဝီတင်ကျင်းညီပုံဆွေးကျင်းစသည်တို့ကိုပိုင်ချထားသည်ဆရာတယောက်ထင်းနှင့်အတင်းမြောင်ကိုလှစ်ပက်တင်ပြရ၍အလုတော်ရှုပ်သည်သို့သောစနစ်ကျ၍တင်ကြမှုထိရောက်သည်လာကထုတ်သည့်နေ့တွင်ပညာဥက္ကကျောင်းတိုင်းကိုတရေဘောလုံးတစ်လုံးစီထုတ်ပေးသည်ဥတာဦးចောင်းတို့လာသောနေ့တွင်ဘောလုံးပါလာ၍ကလေးများဝန်းတာပျော်ရွှင်ကြသည်သို့သောចောင်းတွင်ဘောလုံးကွေးမရှိသည်ចောင်းနောက်ဖွေးမှညတိုးကြီးကိုဥတာဦးကလေးများနှင့်အတူရှင်းပစ်လိုက်သည်ပြီးတော့ဂိုးရိုင်များစိုက်ပြေး၍ဘောလုံးကလေးဖြစ်သွားသည်ယောက်ျားလေးများဝန်းတာပျော်မြူးနေကြသည်ចောင်းစင်ချိန်တွင်ဆရာဥတာဦးကဒိုင်းသူကြီးလုံး၍ကလေးများဘောလုံးကစားကြသည်ဆရာဆရာကျမတို့ကစားဖို့လေလှုပ်ပေးပါဦးမင်းကလေးများကတောင်းဆိုလာကြသည်အေးဟုတ်တာပေါ့ကျောင်းရှိမှကွက်လက်တင်ဥတာဦးကထုတ်စီတိုးကွင်းလှုပ်ပေးသည်ကစားနည်းကိုလေစီကန်တကျတင် जा ပေးသည်မင်းကလေးများပျော်ရွှင်နေကြသည်ရွာသူကြီးနှစ်တကွာမိဘများကလေဆရာတစ်ကိုသဘောကျနေသည်ဥတာဦးရောက်စားကကျောင်းသူကျောင်းသား30ခန်းသာရှိသောကျောင်းကလေးသည်သုံးလခန့်ကြာသောအခါနှစ်ဆတိုး၍60ခန့်ဖြစ်လာသည်ဥပထိုက်ကတော့သူရလာသောဘောလုံးကိုလက်ပင်မင်းရွာမူလာရင်ကျောင်းသို့မယူသွားဘဲသူသားများကစားဖို့ပေးလိုက်သည်လက်ပင်မင်းရွာမူလာရင်ကျောင်းမှာဆရာဦးတော်လက်ထက်ကကျောင်းသား80ခန့်ရှိတော့လေသုံးလခန့်ကြာသောအခါကျောင်းသား40ခန့်သာကျန်တော့သည်လက်ပင်မင်းရွာတကြီးနှင့်ကျောင်းသားမိဘများသည်ဆရာတစ်ကိုကောင်းကောင်းမတင်၍စိတ်ပြည့်နေကြပြီထိုချက်များအလုံးကြပင်ဆရာဥပထိုက်သည်ဆရာဥတော်ကိုမုန်တိနေဟန်တူပါ၏
อุดาอูนี่สินตัวใหญ่เป็นอย่างดีมาอเชิงกงลูเป็นแม่ผีอยู่อลุชิยายิสุยาตุอภิเพียงหนีไล่ดีตะจีนี่ตะกว่าจังดามีบะเมียดีอุดาอูเปียงนาดีโกวินตาอายะจูซูจาดีอุดาอูกะมูราเรนจ่องนี่กะแยมาฉะวินตะคู่โกเวอยู่ไล่ดีตะจีนี่มีบะเมียกะวายวนกุนีเยเลกูตัตตาซวาปิနေရေးထိုင်ရေးပြည့်စုံသွားသည်ဥပထိုက်ကတော့လက်ပင်မြွာတို့ပြောင်းမနေနိုင်မြေဆိုးရွာမှာသူ့ပိုင်လေမြင်းများလေးရှိသေး၍နေရာလုံငယ်များကိုတစ်ဖက်မှဦးစီးနေရသည်သည်ထို့ကြောင့်မိသားစုနှင့်အတူအခြေကျနေပြီဖြစ်သောမြေဆိုးရွာမှာပင်ဆက်နေသည်ကြတော့လေလက်ပင်မြွာကျောင်းတို့မြင့်စင်းမမဲမတော်နိုင်ခေါင်းကိုက်လို့ခြေနာလို့အကြောင်းမျိုးမျိုးနှင့်ကျောင်းပြည့်ရများလာသည်မြေဆိုးရွာတွင်ဥတအူရထားသောခြံကွက်မှာကျေ၍ဥတအူနှင့်စနီးမမေတောင်တို့ကကုန်းပင်များစိုက်ထားကြသည်ညီကကောင်း၍အဖြစ်မြင်သောကုန်းတွင်ကုန်းညွန်များကိုစင်တင်ပေးရသည်ကိုရဲ့နုတွေဝင်နေသည်ဥတအူ၏ကုန်းခြံကိုမြင်သူတိုင်းချီးကျူးကြသည်ဥပထာ၏အိမ်သည်ဥတအူ၏ခြံနှင့်လက်မတစ်ခုသာခြားသည်ထို့ကြောင့်ဥပထာ၏အိမ်မှဥတအူ၏ကုန်းခြံကိုလှမ်းမြင်နေရသည်တော့ဒီကောင်ဘာလို့လို့ဟန်ကြနေတာပါပဲလား။အင်းတိကျသေးတာပေါ့။ဥပထိုက်သည်ဥသာကိုမုန်တီး၍ကွန်းကျင်ကြီးကိုပါကြည့်မရအောင်ဖြစ်နေသည်။အမလီတော့ဒုက္ခပါပဲ။ကိုတာဦးရေကိုမင်တွေလာကြည့်ပါဦး။အရွက်တွေဝါပြီးအညွတ်နေညှို့ကုန်ပြီ။တညက်နေတွင်ဥသာဦးရဲ့ဇနီးမမေတောင်ကအထိတ်တလန့်အော်၍ပြောသည်။ဥသာဦးကွန်းပင်များကိုတွားကြည့်သည်။ဟာဟုတ်ပါရဲ့။ဘယ်လိုများဖြစ်ပါလဲ။မြမြနှစ်ယောက်ကွန်ပင်များကိုစိတ်မကောင်းစွာနှင့်လိုက်ကြည့်ကြသည်။"အိုးကိုတာဦးရေဒီမေကြည့်ပါဦး။ကွန်ပင်များ၏အခြေကိုဓာတ်တက်တက်ဖြင့်ဖြတ်ထားသည်။ဟာဟုတ်ပါရဲ့ကွာအပြင်းနိုင်ကွာရစက်လိုက်တာ။ညအိမ်နေတော့ဝင်ဖြတ်သွားတာဖြစ်မှာပါပဲကွာ။ဆရာကတော်မမေဆောင်ညှို့နေသောကိုနယ်ကိုရများကိုကြည့်၍ငိုနေရှာသည်။သို့သောမကြမီရပိုင်းတွင်မှပင်ကွန်ပင်ငုတ်တို့များမှအညွန့်တက်များပြင်ထွက်လာကြသည်တမသောညွန့်တင်နုတို့သည်စင်မြင့်ဘောသို့သူထက်ငါအလူရက်တက်လာကြသည်လအနေငယ်တွင်မှပင်ရခင်ခတ်ထပ်ပို၍စီပင်သောကွန့်ချံကြီးဖြစ်သွားပြန်သည်ကိုရက်များမှတမကြည့်ထွက်၍ညင်သူတိုင်းအံ့ဩကြသည်အကျိုးပေးခြင်းသောထိုချိန်ကွန့်ချံများအရွက်ပါချိန်ဖြစ်နေ၍ဥသာဦး၏ကိုရက်များဈေးကောင်းရလိုက်ပြန်၏ဟင်ဒီကောင်ဟန်ကြအောင်လှုပ်ပေးတယ်လို့တောင်ဖြစ်နေပြီ။စိတ်မနိုင်ခင်မရဖြစ်နေရသူကဥပထိုက်။သို့သောဒုတိယကျင်းပြန်ဖြက်ရန်မလွယ်တော့။ဥတာဦးကခြံလုံအောင်ကားပြီးခွေလဲမွေထလိုက်ပြီ။ဟင်းတိကျသေးတာပေါ့တာဦးရ။မမျော်လင့်မဲပညာအုပ်ရောက်လာပြီးကျောင်းကိုစစ်ဆေးတော့ကြောင့်ဥတာဦးထိတ်လန့်သွားမိသည်။မြေဆူရွာလက်ပံမင်းရွာစသည်တို့မှမြို့နှင့်အလောင်းကွာဝေး၍အကြောင်းထုမရှိပဲပညာအုပ်လာလိမရှိအခုတော့အတိပေးအကြောင်းကြားခြင်းမရှိပဲပညာအုပ်တယောက်ထင်းဆိုင်ကနေရောက်လာသည်ပညာအုပ်ဆိုင်ကနေရောက်လာသည်ကိုဥပထိုက်သူ့အိမ်မှလှမ်းမြင်ရ၍ဝန်းတာနေသည်ဟွန်းမှတ်ထားလိုက်အဲ့ဒါဘာထိုက်တဲ့တောက်ရမင်းကစင်းခစင်းတွေဘာမှစနစ်တကျလုပ်ရသေးမှာမဟုတ်သေးဘူးဟင်းဟင်းခလေးတွေနဲ့ကစားလိုက်ပြိုလိုက်လူများကြိုက်အောင်လုပ်နေတယ်ကောမလထက်စင်းနေတာပြလို့ရတော့မိဒုက္ခရောက်ပြီသားမယ်ပညာဥကဥတာဥထံမှာကာစင်းခါစင်းတွေတောင်းကြည့်သည်တကယ်ရှိသောကျောင်းသားများနှင့်ကိတ်မကိတ်အမိခေါ်ပြီးတိုက်ကြည့်သည်ဟင်းတော်ပါသည်ရေဥပထိုက်လက်ထက်ကကျောင်းသားရေအတွက်များအောင်မရှိသောနမင်များကိုထည့်ထားခဲ့သည်ထိုစင်းဆောင်များကိုပယ်ဖျက်ပြီးလူနစ်စင်းအမှန်တိုင်းဖြစ်အောင်ဥတာဥအစ်စ်လှုပ်ထားသည်မှာတလခန္ဓာရှိသေးသည်တတရာရဲနဲ့စတုထာရဲကလေးများကိုပညာဥက္ကစာမေး၏တင်ချာစစ်သည်ပထဝီမြေပုံအစွဲပြခိုင်းသည်ကလေးများမှာမကြုံစပုမို့တိတ်ကြောက်နေကြသည်သို့သောစနစ်တကျတင်ထား၍တင့်နေအောင်တော့ဖြေနိုင်ကြပါ၏ပညာဥက္ကကျောင်းပိုင်ပစ္စည်းများနှင့်စောင်းများကိုစင်းနှင့်တကွတိုက်ဆိုင်စစ်ဆေးပြန်သည်ဥပထိုက်လက်ထက်ကလွှဲခဲ့သောပစ္စည်းစင်းသူ့လက်ထက်မှရရှိသောပစ္စည်းစင်းများကိုဥတာဦးတင်ပြသည်ပညာဥကကျောင်းကိုစစ်ဆေးပြီးသည်နှင့်ညီဆွေရတကြီးအိမ်သို့သွား၍တကြီးနှင့်တွေ့သည်ကျောင်းသားမိဘတဦးအမိခံ၍
ต่สายาตัวจังจำโมลายาวสิเสจิมชิดจังจบจัดดีกินบาดอตจีก้าน่าเลี้ยงบาดีที่เสียงก็ติดตัวบาร์เลยปัญญาอุ้มีตุลาเทจามาจังนารีเล่เนสซาลาตุลาราวาคลีรีเล่ตะเกียบปัญญาตลาจาบาร์เลยถ้าจำโมจันโรมีบาร์เลยอารมณ์ทบูจานิจาราตะเกียบสิทธินาก้าเล็บเป็นบีว่ามูลาเรนจังเมปัญญาอุ้มีเอ๋จันโรเล่เอริลูพิเมทิมาร์เลยคือสามชิบุลีที่นี่ตลาดสาเร่เล็บเป็นบีว่ากูสิทธวันเลยเมปัญญาอุ้มีทมิงกูโรที่มาเวสซาตัวบ้าอากูทมิ้นซาจิงเลยยังไม่บีแต่ที่กันปัญญาอุกูทมิ้นจุดดีเสียอุบานทายดูชัวโซทุนจดดีแต่ที่ไอ้มากูนี่เลิกกันไปเหี้ยทมิ้นซาบีเลยปัญญาอุเล็บเป็นบีว่ามูลาเรนจังกูตามีกูตีลายาดีทุจังแต่ที่มีดีอ่ะอุลีอุบานทายเองดูพี่ยุ่ยแต่ที่ไปดีเฮ้ยไอ้รามาทุกข์เว้ยอุบานทายที่อ่ะเขาอยู่ยี่มาปูหลังตัวดีสภาพวิชาใหญ่เองดูพี่บีสบายง่ายดีสบายดีเนี่ยคือปนิดอยี่เล่เล่นได้เล็บเป็นยาโกเมียนซงนี่ดีหยางบองเล่มาตัวเลี้ยงเล่นกลางดีตัวดอคือปูวีดีปีหยางก็สังเกตเนี่ยหยางบองได้ตัวเลี้ยงกูก็สบายนิโมปนิดอคือกูเชียดีเฮ้ยทุกข์ไปกูชูกูเป็ดอชิดออกมาไปที่นี่งาก็จังไม่ตัวรู้จังตัวรีเลชิมาไม่好不เล็บเป็นยาโยโย่เช่นคลีรีกูไอ้ป้าสิไล่ขอยามาเบ้ชิมามีบ้ามั้งล่ะสเปนกูเมียนนี่ดีแรงก้าเจนดีสเปนก้าเล่เต็มจวนตัวจังขนาดจีมาเบ้โมลาดียี่เดนนภูมาช่วยมีสิจ่าลาดีช่วยมีมีสิเดกูวินโนแรงกูกังกามมีอ่ะแล้วจะพับพี่ยี่ลุงมาช่วยมีกูตัวเลยาดีโทเชิงเร่สเปนก้าเล่นเล่นจังเนมาเนียดีโมและกันก้าเนเนติงตัวดีสเปนอีเชนิงก้าเล่นเล่นจังบีมาขยำมีมาเนวินไตมีตัวดีทุ่งทุ่งกวนสเปนอยู่ลูบาเล่นบีดูพี่เลี้ยจ้าตัวดีอเมริตีบาบีบยาทุกข์บาเวอุบาไทยนาโดเลอเมียนไทยดีดูพี่ตัวดีจะทำเสพปนตัวดีตัวโดนาดีกูยิ้มใส่ไหนเชิงนอกจากมีสุยสเปนเมียนทุยาดีอเลโลมาสเปนก้าเชิงจูจานิเปียมีเปียตนาบาเวล่ะเชิงจูกูอเมียนปินไตยาดีปินยาอุทมิซาราจาบาซีเปียอุบานไทยสเปนโมปินไตยอเมียนซงพี่เอาอาศัยบีนินดีตูก้าไซเกเนสุโรดีเลงก้าลาลุมยาบูลังกองเนยังปองไลกุ้ยเป็ดตัวยามาตูตัวยามะขี้ก้าปูวิลุตบาดีถ้าพี่มีสังเกตการณ์นี้ดูงาเทียมยังยังนิ่มละตู้สังเกตจีเล่มอับจับในบาซิบยาอุบาทัยสิทธิกาสุดังนิ่มดีจังตาเรียกูจังก่อนจีสีเนี่ยใจเสียทุกข์ลีเจลาวโยนิบีโอ้ถ้าการอยู่สุราดีลูเบไปยิ่งจงยิ่งไล่จ่าเรื่องยายามาเบกูจีเนี่ยกูสิอีตัวยาดีฮะไอ้ยี่จีรักกับพี่สิสิสาวสิปรีบอกกับสิหนุ่ยโอ้ถ้าเล็กใจมั่งชีบาบูหัวกลางลูกเขยราสนิทใจมั่งชีดาเบ้น้องมายาเรียบสีเรียวยาวเช่นอันยันจะพี่ยามีอุบาทัยสเปนกูปมยาวนินดีตู่ดอเล่นกับจันลุยสิทธิ์นายมาป้าน้องจะเองเลี้ยมาเลยเจ้าอย่าดีดีโอ้ทุกข์ทุกข์ตู่ยามนาลูกูรูสุราลูพี่โดมาเวทีเนอุบาทัยน้องด่าสิพี่จุ้มีดีเล็บมียาวกูเล่นมียาดอกาอุบาทัยโตมูนิบีอีชาเรียกตาเน่โจมยาเน่สังขารุนีโกซีวินบีคลีรีไลขอขยามาบีงาการอจังกูเมียนบีบีตะกาเรพื้นทามาพิมีอุบาทัยชาเรียกตัวขาตะกูลุงชุยมยาช่วยเย่ฮ่อเฮไลอาโมนิบีโจมยาลุเอยาวโตโจมยาโยสังขารบามชียิเทยิชูตัวจาดีหูตรูมีเปียวดีฮ่าเอรามาทุกขาบีสิ่งนี้เมียนขัดตัวเองพี่บีคลีรีเมียนไลขอขยามาบีโจมยานี่สังฆากูเล่ไล่ขอบีจังกูเมียนลุปิบุตรุมีกูเปียวยาดีลุโมดีแท้สิงโมดีกาปูสูดีจังสีดูสเปนพี่เมียนนินตัวเย่เล่นบีเอ็มยามาคลีมยากูโอเฮขอเกียดีดีจังกูมียาบีจังนึกว่าเมียนพูบีลุสยาชิดากลีดุยเมียนยลุทายามีจังสีดูยาเอาสเปนกูกุยหุ่นไล่ดีเฮ้ยจังสีดูสังเกตสิ
ตกเข้าตาจังตะกาเป่าอันนี้ด้วยเช่นนี้ดีกาปัญญาอุ้มเองอุบาทายเนลุ่มยาพยาวีตัวดีตุยจอมยาอาลงยศสายตัวดูเข็นซาเลยาดีวิเลียนวิยูเนอส่งพยาตั้งชีมาชีโดมีด้วยพวกยาดูอุบาทายจังช่วยเขียนยาดีนิสุยามามีด้วยพวกยาโกนิสินตัวบีจังเตยวิมยามีด้วยพวกยาเรนตอนนี้ผู้สุรากาเลอุบาทายมาเลรุยโกปิดตัวยิมพีโอ้ดีแล้ววิเคราะห์ในนิยากรอทุกข์ขันมีมาตัวเราบุกูเลเบกูเลิกซาเราไหมอุบาทายจังเสียลงมาทลายดียิสุยามาอุตาวีมูลาเรนจังกะลีดวงกาซาตินเดนซาแอนเดนคลีมยาอีเปียวชวนซวาสอกกะซาเดนคองลองเดนโนพีซีซีญันเยอุตาวีกุนเซนจีมาเลชวยตินูโดวีซีเลยปี้บาบีเลเรนาซอชิအခုလိုဖတ်ခွင့်ရတဲ့အတွက်ရေးသားထားသောဆရာကြီးလေးရင်းသားဆွတ်ချစ်ကိုလည်းကျေးဇူးထူးပင်တင်ရှိပါသည်အားလုံးလည်းကျေးမွန်ရှင်လင်းကြပါစေ